ကိုရင်အားကိုသိပါတယ်ဒီတိုက်ပွဲအားနိုင်မလားမနိုင်ဘူးလားဆိုတာကိုသိပါတယ်ဒီနေ့ကောင်းကင်ယံမှာတွေးလိုက်ရတဲ့တိုက်လေရင်တွေကိုကြည့်ချင်းအပြင်ဘယ်ဘက်ကကြောက်ရွံ့နေတာလဲဘယ်သူတွေကတွေးပြက်နေတယ်လဲဆိုတာလေဒီမှာစဉ်းသွားတယ်လို့ရှင်းရှင်းကြီးကျွန်တော်တို့မြင်နေရပါတယ်မန္တလေးမြို့ကလမ်းမပေါ်မှာ2021ခုနှစ်အတွင်းကစီဒီယန်ဆရာဝန်တဦးဆရာနာရှင်ဆန့်ကျင်ဟောပြောနေတာပါသူကတော့မန္တလေးတိုင်းမိုးကုံးမြို့ကအသက်30ကျော်အရွယ်သွားဆရာဝန်ဒေါက်တာစိုးသူရာဇော်ပါဆရာနာသိမှုကိုလက်မခံတဲ့ဆန္ဒပြပြည်သူတွေကိုစစ်တပ်ကရဲရဲဆက်ဆက်ပြစ်ခတ်တပ်ဖြတ်ခဲ့ပြီးနောက်မှာတော့နိုင်ငံတော်ကထောင်ပေါင်းများစွာသောလူငယ်တွေနဲ့အတူဒေါက်တာစိုးသူရာဇော်လည်းလက်နက်ကင်တော်လှန်ရေးမှပါဝင်ခဲ့ပါတယ်တော်လည်းကလာ3နှစ်ကြော်လာချိန်မှာတော့ဒေါက်တာစိုးသူရဆိုအိမ်ပြန်နိုင်ခဲ့ပါပြီ သူရဲ့ဇာတိဖြစ်တဲ့မန္တလေးတိုင်းမိုးကုံးမြို့ကိုတော်လည်းတပ်ဖွဲ့တွေကပြီးခဲ့တဲ့ဇူလိုင်လတတိယပတ်အတွင်းမှာအပိသက်သိမ်းပိုက်နိုင်ခဲ့ပြီးအိမ်ပြန်ခွင့်ရသူတွေထဲမှာဒေါက်တာစိုးသူရဇော်လည်းပါဝင်ခဲ့တာပါလွန်ခဲ့တဲ့ခုနှစ်နှစ်ကမိုးကုံးမြို့ပြည်သူ့ဆေးရုံမှာသွားတဲ့ဂရင်းကျမ်းမာရေးဦးစီးအရာရှိအဖြစ်တာဝန်ထမ်းဆောင်နေတဲ့ဒေါက်တာစိုးသူရဇော်ဟာသူတက်ရောက်ခဲ့တဲ့ဇီးပင်ကြီးဘုံဝန်န်းတက္ကသိုလ်မှာလူမျိုးရေးဘာသာရေးအစွန်းရောက်ဝါဒတွေတင်ကြားပို့ချနေတဲ့အကြောင်းလူမှုကွန်ရက် Facebook ပေါ်မှာဖွင့်ချရေးသားခဲ့သူဖြစ်ပါတယ်2019ခုနှစ်အတွင်းသူတက်ရောက်ခဲ့တဲ့ဇီးပင်ကြီးတင်နန်းကတင်နန်းနီးပြားတချို့ရဲ့ပို့ချချက်တွေဟာမဘာသာတရားပွဲလိုလူမျိုးရေးဘာသာရေးဝါဒမိုင်းတွေပို့ချနေကြောင်းနဲ့နိုင်ငံရေးသိပ္ပံပေါမောက္ခတူဦးဆိုရင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD ဦးဆောင်တဲ့အစိုးရကစေတနာမရှိလို့ငြိမ်းချမ်းရေးမရတာလို့ပြောတဲ့အကြောင်းတွေကိုဒေါက်တာစိုးသူရဇော်ကရေးသားခဲ့တာပါဇီးပင်ကြီးစစ်တမ်းဆိုတဲ့ခေါင်းစဉ်နဲ့အမှန်တရားကိုတတိရှိရှိဖွင့်ချခဲ့တဲ့သူ့ရဲ့ရေးသားချက်တွေဟာမန်ကန်တဲ့အကြောင်းသူ့လိုပဲဇီးပင်ကြီးမှတင်နန်းတက်ခဲ့တဲ့ဆရာဝန်ပေါင်းများစွာနဲ့အဲ့ဒီကာလကနိုင်ငံဝန်ထမ်းများစွာတို့ကလည်းထောက်ခံခဲ့ကြပါဗျ။မဟုတ်မခံစိတ်ရှိပြီးမတရားမှုကိုပေါ်ပေါ်ထင်ထင်ဆန့်ကျင်ခဲ့သူလက်ရှိမှာပြည်သူ့ကာကွယ်တပ်မတော်မန္တလေးရဲ့တာဝန်ရှိသူဖြစ်လာတဲ့ဒေါက်တာစိုးသူရဇော်ကိုလွန်ခဲ့တဲ့6နှစ် 2018 နှစ်ကုန်ပိုင်းမှာမြန်မာနိုင်ငံသတင်းဌာနကမိုးကုတ်ပြည်သူ့စေုံကြီးမှပြုလုပ်ခဲ့တဲ့အသေးစိတ်မေးမြန်းခန်းကိုပြန်လည်ဖော်ပြလိုက်ပါဗျ။ဟောတော့ဆက်တက်ကြတော့သူတို့ကတော့ကျွန်တော်တို့ subject တွေအများကြီးတင်တယ်ဥပမာဆိုကျွန်တော်တို့နိုင်ငံရေးသိပ္ပံစီးပွားရေးဘယ်ခုနပြောတော့ဘောဂဗေဒပါเนาะဘောဂဗေဒနောက် management နောက်ဌာနဆိုင်ရာငွေစင်းထားသူနီးနောက်ပြီးတဲ့အခါကျတော့လူမှုသိပ္ပံဒါမျိုးပြည်သူနီတီအစရှိပြည်ဘာသာရေးတွေကိုတင်တယ်ပေါ့တင်တဲ့အခါကျတော့တို့ဒီသက်ဆိုင်ရာဌာနတွေကလက်ချာတွေလာပေးကြတယ်လက်ချာတွေလာပေးကြတဲ့အခါကျတော့ကျွန်တော်တို့ရှေ့လက်ချာတွေမှာတော့ကျွန်တော်တို့သိပ္ပံထူးထူးခြားခြားသိပ္ပံမရှိခဲ့ဘူးဒါပေမဲ့ကျွန်တော်တို့နိုင်ငံရေးသိပ္ပံဘာသာရေးမှာကျတော့ကျွန်တော်တို့တော်တော်ကြီးဟိုပြဿနာတွေများခဲ့တယ်ပေါ့နော်။နိုင်ငံရေးသိပ္ပံပြဿနာတွေများခဲ့တယ်ဆိုတော့ပထမအဦးဆုံးကျွန်တော်တို့ဘယ်ကနေစဖြစ်တယ်လဲဆိုတော့ခါကြတော့ဒီနိုင်ငံရေးသိပ္ပံရဲ့ကျွန်တော်တို့အဲတုန်းကတော့ကျွန်တော်တို့ဌာနမူးလို့ပြောပါတယ်။ဒါပေမဲ့နောက်ပိုင်းကျွန်တော်တို့ပြန်လိုက်တဲ့ခါကြတော့ဌာနမူးမဟုတ်တော့ဘူးပေါ့နော်။အဲကတေချာတော့ပမောက္ခပေါ့။ပမောက္ခဆရာတယောက်ကသူကလက်ချာလာပေးတဲ့အခါမှာသူကဒီပထမအဦးဆုံးဘယ်ကိစ္စတွေပြောတယ်လဲဆိုတော့ခါကြတော့နိုင်ငံရေးသိပ္ပံဘာသာရေးကိုတင်းရင်တင်းရင်ကနေပြီးတော့ပြည်တွင်းငင်းငင်းကိစ္စကိုကျွန်တော်တို့ရောက်သွားတယ်ပေါ့နော်။ပြည်တွင်းငင်းငင်းကိစ္စကိုရောက်သွားတဲ့အခါကျတော့ဒီပြည်တွင်းငင်းငင်းရေးမှာဘယ်အကြောင်းအရာကိုသူပြောတယ်လဲဆိုတော့လက်ရှိပြည်တွင်းငင်းချင်းရေးမအောင်မြင်ရခြင်းဟာပေါ့နော်မြန်မာနိုင်ငံတဲမှာဒီခေါင်းဆောင်ပိုင်းနေပေါ့နော်မစီလုံးမညီညွတ်လို့ငင်းငင်းရေးမရအောင်နောက်ပြီးတော့ခါကျတော့ပြောရမယ်ဆိုလို့ရှိရင်ပေါ့လက်ရှိအစိုးရပြောရမယ်ဆိုရင်เนาะလက်ရှိအစိုးရဆိုတော့ NLD ပေါ့เนาะ NLD အနိုင်ရပါတီကဥဆောင်ဖွဲ့စည်းထားတဲ့အစိုးရကစေတနာမရှိလို့ငငယ်ဖြစ်စဉ်မအောင်မြင်တာပါဆိုပြီးတော့မှသူ့ဘက်ကတုံ့တက်ပြောကြတယ်။အဲဆိုတော့ဒီလိုတုံ့တက်ပြောကြတဲ့အချက်ပေါ်မှာမူတည်ပြီးတော့မှကျွန်တော်ကထပြီးတော့မှကန့်ကွက်ဆွေးနွေးတယ်ပေါ့เนาะအဲ့ကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့ဖြစ်ခဲ့ပါတယ်။ဘလို့ကန့်ကွက်ဆွေးနွေးတယ်လဲဆိုတော့အဲကျွန်တော်တို့ပုံမှန်ဆိုလို့ရှိရင်တော့လက်ချချင်းတွေကကျွန်တော်တို့သူတို့ကဝန်ဝေးလက်ချပေါ့နော်ပထမအဦးဆုံးသူတို့ဒီတက်ဆိုင်ရဘာသာရက်တွေကလာတင်တယ်တင်ပြီးသွားတဲ့အခါကျတော့နိုင်ငံရေးသိပ္ပံမှာတော့သူတို့ကနောက်ဆုံးလက်ချပြီးဆုံးခံနည်းတွေမှာနောက်ဆုံးဒီသူတို့ရဲ့ဌာနရဲ့လက်ချဖို့ချချက်တွေအားလုံးပြီးသွားတဲ့နောက်ဆုံးအချိန်တွေမှာဆိုတော့ discussion ပေးတယ်အဲ discussion မှာမှကိုဆွေးနွေးခြင်းအောင်ဆွေးနွေးလို့ရတယ်ဒါပေမဲ့ကျွန်တော်တို့ကအဲ့အချိန်မှာအဲ့အဆိုပါခုနကပြောတဲ့ပမောက္ခက
ဒီစကားကိုပြောတဲ့အခါကျတော့ကျွန်တော်တို့ကချက်ချင်းဆွေးနွေးဖို့လိုအပ်တယ်လို့ကျွန်တော်တို့ကထင်တယ်။ဘာလို့ဆိုတော့ကျွန်တော်ဒါတွေကကျွန်တော်တို့က record keeping မရှိဘူး။ရုပ်တရက်ပြောလိုက်တဲ့အကြောင်းအရာဖြစ်တယ်။ဒါသူ့အနေနဲ့ဒီလိုမျိုးပြောလိုက်မယ်လို့လည်းကျွန်တော်တို့အနေနဲ့မျှော်လင့်ထားခြင်းမရှိဘူး။မျှော်လင့်ထားခြင်းမရှိတဲ့အတွက်ကြောင့်ကျွန်တော်တို့ဘက်ကတက်ဆိုင်ရာ record ဥပမာအတန်ဖန်ထားတာမျိုးဗီဒီယိုရိုက်ထားတာမျိုးကျွန်တော်တို့ကမရှိဘူး။မရှိတဲ့အတွက်ကြောင့်ကျွန်တော်တို့ကဒီကိစ္စဟာချက်ချင်းဆွေးနွေးဖို့လိုအပ်တယ်အချိန်ကြာသွားလို့ရှိရင်ဒီကိစ္စဟာပျောက်ပြတ်သွားနိုင်တယ်လို့ယူဆတယ်ကြောင့်မို့ကျွန်တော်ကချက်ချင်းလက်ထောင်ပြီးတော့မှဟာဆရာကျွန်တော်ဒီကိစ္စနဲ့ပတ်သက်ပြီးဆွေးနွေးလိုပါတယ်လို့ကျွန်တော်ကတောင်းဆိုတယ်တောင်းဆိုတဲ့အခါကျတော့ကျွန်တော်ကမိုက်တောင်းတယ်မိုက်တောင်းပြီးတော့မှတန်တန်းသားအားလုံးရဲ့ရှေ့မှာပဲကျွန်တော်ဘက်က question ထုတ်ခဲ့တယ်ပေါ့နော် question ထုတ်တယ်ဘာကို question ထုတ်တယ်လဲဆိုတော့အခါကျတော့ပြည်တွင်းငြိမ်းချမ်းရေးမှာလက်ရှိအစိုးရကစေတနာမရှိလို့မအောင်မြင်ဘူးဆိုတဲ့အချက်ကဘယ်အချက်ကိုအခြေခံပြီးတော့မှပြောတာလဲဒါအောင်ရှင်းလင်းပြရမယ်နောက်ပြီးတဲ့အခါမှာလက်ရှိအစိုးရရဲ့ policy အစိုးရရဲ့ policy ဒီရွေးကောက်ပွဲအောင်နိုင်ပြီးစတင်ပြီးတော့မှအစိုးရစတက်လာပါပြီဆိုကြတဲ့အရင် NLD အစိုးရကသူ့ရဲ့ကြွေးကြော်စံ၃ချက်နဲ့တက်လာတယ်။ပထမတစ်ချက်ကပြည်တွင်းငြိမ်းချမ်းရေးဒုတိယဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနောက်တစ်ခုကတရားဥပဒေစိုးမိုးရေးပြည်တွင်းငြိမ်းချမ်းရေးကိုနံပါတ်၁နေရာမှာထားခဲ့ပြီးတော့မှနိုင်ငံတော်အတိုင်းအမြံပုံကိုကိုတိုင်းဥက္ကဋ္ဌအဖြစ်ဆန်းဆောင်ပြီးတော့မှငြိမ်းချမ်းရေးကိစ္စကိုဒီဇိုင်းမှန်မှန်စူးစမ်းလှုပ်ဆောင်နေတဲ့အချိန်မှာလက်ရှိ NLD အစိုးရကစေတနာမရှိဘူးဆိုတဲ့ဇာတာဟာလက်ရှိအစိုးရသွားနေတဲ့ policy နဲ့ကိုကန့်ညီတယ်လို့ထင်ပါသလားနှစ်ချက်เนาะကျွန်တော်တို့ဘယ်အချက်တွေကိုအခြေခံပြီးပြောတယ်လဲလက်ရှိအစိုးရ policy နဲ့ကန့်ညီတယ်လို့ထင်ပါရဲ့လားနောက်တစ်ခုဒီမေးခွန်းနှစ်ခုမေးပြီးသွားတဲ့အခါမှာကျွန်တော်ဘက်ကနောက်တစ်ခုမေးပါတယ်ဘာမေးတယ်လဲဆိုတော့ဒါကတော့ကျွန်တော်ရဲ့ opinion ကိုပြောတာပေါ့เนาะလက်နက်ကင်တွေတိုက်ကြတဲ့စစ်ပွဲတစ်ခုမှာနှစ်ဖက်စလုံးသောလက်နက်ကင်တွေကဖြေလျှော့မှတစ်ဖက်ကလက်သီးဆုပ်ထားယူတစ်ဖက်ကလက်ကမ်းနေလို့မရအောင်နှစ်ဖက်စလုံးကကျွန်တော်တို့လက်ကိုလက်ဖွားချင်းဖြန့်ပြီးတော့မှမြင်းမြင်းမြင်းမြန်ကင်မပဲစစ်ပွဲတွေကကျွန်တော်တို့ကရက်ပါလက်နဲ့ကင်ထားတဲ့လူတွေကိုကျွန်တော်တို့ကအရင်ဆုံးဖြန့်ဖြေရတာပါလက်နဲ့ရှိတဲ့အာဏာရှိတဲ့လူဒီနေရာမှာကျွန်တော်တို့ဒီဘယ်အဖွဲ့စီလို့ကျွန်တော်တို့မပြောဘူးလက်နဲ့ကင်ထားတဲ့လူလိုပဲကျွန်တော်တုံတော့နေတယ်အခုချိန်မှာလည်းကျွန်တော်ဒီလိုပဲတုံတော့နေလက်နဲ့ကင်ထားတဲ့လူတွေအချင်းချင်းပြည်လဲရမယ်နားလည်မှုရှိရမယ်ဒီလိုအချင်းကြီးတွေရှိမှလက်နဲ့ကင်ထားတဲ့လူတွေကိုယ်တိုင်ကတကယ်ကိုစိတ်စေတနာပါပါနဲ့တကယ်ကိုငင်းငင်းရေးအတွက်လူလားမှငင်းငင်းရေးဆိုတာရမှာပါအစိုးရကဘလောက်ဖဲလောစုံနေစေကောင်းဘူးတကယ်ကာယကံရှင်တွေကိုယ်တိုင်ကလက်မကံဘူးလက်ဆွဲနှုတ်ဆက်ဖို့ဆိုလို့ရှိရင်ငင်းငင်းရေးဝေးနေရမှာပဲလို့ကျွန်တော်အဲလိုမဆွနေခဲ့ပါတယ်ဘလို့တုံ့ပြန်ခဲ့တယ်ဆိုတော့ကျွန်တော်မေးတဲ့မေးခွန်းနှစ်ခုစလုံးကိုဖြေဆိုခဲ့ခြင်းမရှိဘူးဖြေဆိုခဲ့ခြင်းမရှိဘူးအဲ့ဆိုတော့ပထမအောင်ဆုံးသူကဘာပြောတယ်ဆိုတော့အခါကျတော့ဟိုဘောနော်ဒီမှာကျွန်တော်မေးတဲ့မေးခွန်းကိုမဖြေဘဲနဲ့ငင်းငင်းရေးဆိုတာပေါ့လူတိုင်းကလိုချင်တာပါပေါ့ကျွန်တော်တို့ကိုယ်တိုင်လည်းလိုချင်ပါတယ်ပေါ့နော်တပ်ပတော်ကိုယ်တိုင်လည်းလိုချင်တယ်တိုင်းသားလက်နက်ကိုင်တွေလည်းလိုချင်ကြမှာပဲပေါ့နော်အဲဆိုတော့တခြားလူတွေမလိုချင်တာမလိုချင်တာတဲ့ကျွန်တော်တို့တပ်ပတော်ကတော့ငင်းငင်းရင်းကိုလိုလားတယ်ဆိုတာကျွန်တော်ရဲ့လက်မောင်းသွေးကိုဖောက်ပြီးတော့မှတစ္ဆာဆိုရဲပါတယ်ဆိုပြီးပြောပြီးတော့မှတန်းတန်းကိုတန်းချုပ်လိုက်တယ်ကျွန်တော်မေးသွားတဲ့မေးခွန်းတစ်ခုစလုံးတော့ဖြေဆိုသွားခြင်းမရှိပါဘူးဘာပြောချင်တယ်ဆိုဒီမှာကျွန်တော်တို့ကလွဲသွားပြီပေါ့နော်ကျွန်တော်ပြောတဲ့အကြောင်းအရာနဲ့အဲခုနကပြောတဲ့ပေါမခရဲ့ပြောစကားထဲမှာကျွန်တော်တို့ကနှစ်ခုဟာဟိုလောကလွဲထွက်သွားပြီပေါ့လွဲထွက်သွားပြီဆိုတော့ဒါကတော့ကျွန်တော်ကြားခဲ့တဲ့ကိစ္စကိုကျွန်တော်ကပြောတာဖြစ်တယ်ဥထမင်းကလည်းသူ့ဘက်ကနေဒါခုခံခြေပါတာဖြစ်တယ်ပေါ့ခုနကပြောသလိုပဲခုနကပြောကျွန်တော်တို့က record မရှိဘူး record မရှိတဲ့အတွက်ကြောင့်ဒီနေရာမှာတော့ကျွန်တော်တို့ကအတိအကျပြောလို့တော့ခင်ရင်တော့မှာပေါ့ခုနကပြောသလို NCA ကိစ္စနဲ့ပတ်သက်ပြီးဒေါက်ဆန်းစုကြည်ကလက်မှတ်ထိုးတာအလျင်မလိုဘူးပြောခဲ့တယ်ဆိုတာလေဖြစ်ကောင်းဖြစ်နိုင်တယ်ဘာလို့ဆိုတော့ကျွန်တော်တို့ကလက်ချချင်းကကျွန်တော်တို့ကတနေကုန်ဖြစ်တယ်တောက်လျှောက်ဖြစ်တဲ့အတွက်ကြောင့်လူရှုပ်ချိန်တွေမှာတော့ကျွန်တော်တို့ကတောက်လျှောက်ကျွန်တော်တို့အာရုံစူးစိုက်နိုင်ခဲ့ခြင်းမရှိဘူးဒါကိုကျွန်တော်တို့အပြည့်အလင်းဝန်ခံတယ်အဲ့ဒီအတွက်ကြောင့်လို့ဒါကိုသူ့စကားကနေပြောခဲ့တာဖြစ်နိုင်တယ်တေချာတာတစ်ခုကကျွန်တော်ဘက်ကအခိုင်အမာပြောနိုင်တာကတော့ခုနကပြောခဲ့တဲ့ကျွန်တော်ပြောခဲ့တဲ့စကားတွေကိုအထွတ်မြတ်ဆက်ကပြောခဲ့တယ်ဆိုတာတော့ကျွန်တော်တို့ဘက်ကအမှားခံနိုင်တယ်ပေါ့မဟုတ်ဘူးနောက်လက်ချတစ်ချိန်နိုင်ငံရေးသိပ္ပံရဲ့လက်ချတစ်ခုတစ်ချိန်မှာဖြစ်တာပေါ့နော်အာသူတို့ကဒီလိုရှိတယ်ဗျအဲ့တော့ကျွန်တော်တို့တော့ schedule တွေကျွန်တော်တို့ထုတ်ထားတယ်ပင်နေပေရဲ့ပေအချိန်မှာတပည့်ဆရာမဘယ်ကောင်းစီအောင်တင်မယ်ဆိုပြီး schedule ကိုထုတ်ထားတယ်ဒါပေမဲ့သူတို့က schedule အတိုင်းကိုဝင်ရောက်တင်ကြားခြင်းမရှိဘူးသူတို့ကဒီအားတဲ့လူကတစ်ခါတည်းကြရဲ့ဆရာမမအားကိုခွင့်ယူနေတဲ့ဘာညာဆိုလို့ရှိရင်သူတို့ဘက်ကနေပြီးတော့မှတခြားဆရာတရားကိုအစားထိုးပြီးလွတ်တယ်အဲ့ဆိုတော့ခုနကပြောတဲ့ဆရာတရားအဲသူတို့ဌာနမှာရှိတဲ့အဲတရက်ပေါ်မှာခါတရားတရက်ပေါ်မှာခါတရားရဲ့လက်ချာမှာပြောပါတယ်ဘာပြောတယ်လဲဆိုတော့ကျွန်တော်ဒီအမျိုးသားရေးမူဝါဒပေါ့ကျွန်တော်တို့နိုင်ငံတကာလက်ရှိမြန်မာနိုင်ငံကြီးကမ္ဘာနိုင်ငံကြီးမြန်မာနိုင်ငံကြီး current affair တွေပေါ်မှာအခြေခံပြီးတော့မှာ
Bawa biar dulu lah. Yang mana yang ha pon no di Asia ni yang terku. Asia ni yang terku India ni, China tu ye, jare mah di sini dia adua jamu lo. Yang mana yang mah, bobi lo mah ni thay daya mebo. Nampi ya kaca, lumiu mah biar ah thay daya mebo. Nengen ini terku ye, wang yu muriu, makan ya ah, ramu muriu, makan ya ah. Yang mana yang mah, jual dia me. Ayo jual ni dia mah le, pada jari yo mah jual bo. Kau yang new pada cincin gue, letak jabo. Nampi dia kama pada jasa ini gue, ame pibo, tamu dia pun biar. Biar dia kaca lor tuah, alu biar le, biar dia kaca tu letak sate nih. Nampi dia kaca lor di cawang yari nih, cungcai lari kama, tapi lor mah biar biar nih. Ada macam orang apa sah lor biar dia, dia kata biar dia ni sekurang biar. Konsi caw kisah, konsi caw suri dia biar, dia jadi lari. Nampi dia kah, new pada dah dah nampi. Kau ni malu nyuri mah, ni malu nyuri muda pada mah masang cawe, duriya sang cawe mah dia tu, tam nyuri biar dia pon. Asal, di kisah itu cenderung ada dua leka. Ayi lecau lo cenderung lo, terdalam ni ada dari mitami dia jauh, dari mitami ni sahaja. Lecau ni mah ni ni biar agak dijauh. Nabi leka mah cenderung pun ada. Utuh pertama uzung utuh mel lecau malu, cenderung baga kau dah question malai keu, kau dah question malai ke le adua jamu lo, yang ni oh tahun ni masih keu, oh tahun ni masih keu adua jamu. Tenang dah terdalam ni ada lecau lo, tapi ame meja jauh. Asal, jangan lupa jangan sensar. Jangan sensar itu, jangan lupa diikut. Ayat cing lupa tenan tenan dia kama. Penanya lupa jangan lupa siawan ni tuan siawan ni pasar. Di tuan siawan ni siawan ni tuan siawan ni susu bah cawaya ni bah sini ni ama. Tanya dah lumiu bangsung bade, bade bangsung bade. Dah bade bangsung lumiu bangsung sini dia tak ketu ma, lecah tak ku ma. Macam mana penanya wanam si tenang doa me dia wanam ni bo. Di luar sekarang ni apa jadi ni lah. Dah jono orang begitu top siapa, senja siapa, perlu juga jenis pihot le. Dah itu jono orang kami siapa pelawa le. Di ni yang mah pihot siapa sih lah, pernah usang ucap ni ni ah jono orang, wonder mo, wonder so lah, asuaya so lah jono orang, ngan ni dia jenis piala, wonder so lah, ada cawse dia mah pensiun juga, asuaya tak ku jono orang, wonder so lah ni wah, tak ada ni aji le, asal wonder ni ye, cuma atau muda wonder ni ye, kengkang dah, ini dah aji le. Asal, aji aji le adua jamu lo, jono lo di nipang cawse, no, jono lo nipang cawse, nama tu ada, ane jono wenan tu yau di, ada cawse mah tu biasanya human solution ye, tu ye lupa ka, ane jono jono lo nipang tongse lo, si ku si, ni lo nipang tongse la, nanya tau wenan sama wenan ni adua, kai mana buara jono lo siam, asal ya tersep piang lo lo, muda kah piang, no asal ya tersep piang lo, buara terkah piang, dan itu jono lo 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 meow. Jono lo soya sesa ma, jono lo kena le lionya me, kena soya dai ni le, lionya ni tuh pi ya me. Di dulu le amade ye, ni namu le, wanan ye dua kai mare mu si ya me. Hobi, jono lo di mu pi ko jono lo si bi tare kama, di mu bama aci kan biro ma, wanan ye belu lolo me. Hobi, asal jono di mu si dah biro kama, mu aci kan biro ma, account he pawa ma di, kai lain cha pi ya ma di, piang la le soya jono lo. Kalian cakap ya me, mushi bibi, mugo jono lo luar sana lomiao. Ayi mugo cikhan biro mata saya asoya, kalian cakap ya me. Tapi saya kalian asoya cakap ni kalian ko, kuna jadi pihak tu jadi mau pergi mana? Yang mana yang masuk lusiana? Wanita ni pada lusiye, ni yang zaman anak bayar pergi CD, pihak tu jadi mau pergi, pihak tu jadi mau pergi. Dia asoya pergi cakap ni kalian ko, awak wanita ni, jono licin ini tak kedua ni lepas me, licin ini jauh ni lepas me. Tapi saya wanita ni aku orang ko, lain lah aw. Account he pawa me. Asal, lesi, jono lo wanda ni mah go di guideline ni, tu lo cahaya teke le guideline ni. Biar tu jadi orang pelajar lesi. Anjali asalnya dalam le akama, baru guideline ni cahani dale. Ubu mah jono lo biar me solo sih. Jono lo natau setak kunci mah, ayat asalnya sah dalam le. Demokrasi juga boleh jawab, no? Di ayat asalnya dalam le akama go lesi wanda lo kama guideline ni baru biar me dale. Aku anjali asalnya dalam le akama go baru guideline ni baru lansir ni go cahaya teh dale. Ayo cemerlang hari hari wah, biar aku jadi orang pun nyonya jenis ni, awak wanita pun sili. Atu tu pun wanita ni go licin pini dek, jenaruh, bahu wanita tu nak kuah go, lalu mah kau dia payah lah. Dah jenaruh pernah uzo mian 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 tu kupiade. Hobi, asal jenaruh tu, jenaruh bukan yang ciri hal biar mian solusi. Asyik sangat cepat, jenaruh bawa dama, timi zone, asyik zone, aja zone, kau sendiri kuasi. Balai solo, wanita kau mah tangji kau mian. Hobi, jono ini dia mana? Wanam aku kamu solusi, jono lo tangi belon ini mama kamu naik. Wanam aku mah tangi kamu. Aso, di wanam ni kau, jono lo belon lo jam ni.
Hobby, as a general Patama Uzon in a general solution. D. Soya Wender, the young man, General Matang Yama, D. Soya Wender, General Malokema, Tasaya Bawadama, General Bowen and Takaduma, Takayari, General Wondanko, Payao Pick Hebu, Palati General Tinjabi Dangari, General Rua, Palati Kayu Nangari. As well, General Diniama, General Napine Quavi Pio Yale, no? Tasaya Takatu, ye, Tuani, Lanjan de Buara. Not who are General Rie, Nizzi, on ground, Pipian, Pip yet. As well, Takaturia. Bohun and Takaturia. Through a Bioya solution, Kunabio, clean government, good government, Chipuyadra, when any Kanganau, Indian Buyadra, when any go training beer. Hobby, when any go training beer solution, ye. General Tendelima, take some shoe. See, I want it in that tene, Tossi, I want it in that tene, dear gentleman, take some shoe. Tabby me, the child of Tendani, Dureno, Palaro, Ziaro, a Jew Ziaro, Rabjor, Senior Levet Handy, Dilevan Edima, Tende a Kama. Tana Bosu, I don't know, went anybody. A Jia Bame, Jamaia Bame, Leseka Bame, Mirta Bame, Hotenek Hido Bame. As I be, Wunjitana, long end the board of our watching, Matu need it. Wunjitana, Bonsonga, went handy, a gong longo, corbidoma, the nanny beady. Did the nanny beady a hearty hour? The boat, long end the board of our watching, no one do know. Di luar antara modal bawa aja, macam tu dia wanda ni ko, perlu ni ubi rumah, di ni amat ni dah le. Di tenan ni, tapi dua hari kah mau, di wanda ni tu dua belau ti, cuita yang mesti dua dah le. Dari aja nampak senja, tungtai yang macam ni yang ni. Nanya ni kah mau, wanda ni tak kedurim, si dia lu piaja le, hok dia si dia. Asal di wanda ni tak kedurim mau, perlu di posan ni rani dah le. Nampak ni mau, lesi dua ni dia, thana bah, bangso macam ni wanda ni alung atau subang macam ni yang ni mah. No, general Takato Bima, no, couldn't be down Menari, then the Lumio. She didn't want any Ogono, Subang Biroma, Tarata Sashiago, Tenja Bini, Nilandi, or Kissan and Leoni Diella. Let me more atom Jayella. Let's see, when Dandy, Fibati, or Piami Natal Yella. Dajaro, Piane don't dare me, Piane Sensabe. Not a good. Dilu, they like it at Dwajamolo, Kuna, Piodoro, General Uma, Yuna by Dene, he do want to get me. Where be that then any solution? And there's a Lila Jari. Lila Jari, Dilu Lila Jari, then Dantakuma, 2 year, 1 day, Lila Dwan and Niyama. 2 year down on you, Blue Tansamle. Ludia look are your Dwari. Dilu Ludia look are your Dwari Niyama. Lila da Kingwa Dwan and Niyama. 2 year, Long and Sound Dari, but do not lose you, Malay. Blue Ladrima, a simple year, lonely Malay. Daria legend of Senza Jarome. Hobby, as well, da 2 year. Tuan ini muara lu biar. Asal orang kau mah jono lu balik sini ni le. Wanita kau mah tangi kau melu biar. Hobi. Asal pernah usang ni jono lu oh cici mama lu mah biar kemah. Jono lu sabi ati muara ni jono lu sabi senza ni kah mah jono lu tenan ni mah balu ale so jono kikhe so jono di ni mah nale yang biar biar mah solusi. Sambali bare, cendam bare, ayakin bare bare. Ada liu seni dia kau thare, akau kali. Era orang orang kiri lo korai pun, no? Asal dikit itu orang orang yang mana mule nari, di dia nari yang ni sih mana mule piti sampi bama bama ada mana sah masak yang ni yang dia kiko orang orang ni yang siar. Si dia apa sih dia? Alu orang orang ye pasai dia apa sih? Alu barang dia apa sih? Alu orang orang, nampak ya satu lemah tapi thale. Kering cium macam orang tidak terlalu thale. Kembar punya piu tayam macam orang thale. Kering bama kiko kau ya thale, di dia jaja tenar. Era oleh jono lah, di lo tansi ini dia kerjaan bawa, di kiri o ni mni oleh jono lah, cuita ni siar. Nampi dia kama jono, aw kerjaan cema thagi dia terdari oleh ni mni dia biro mac cuita aja ni. Pernah uli ni mni oleh di curi o ni taya aja ni. Anezom mana kima jono lo kikena cuita ni ane dia, anezom diwandan ni, naibu lisan kami jono lo cengkau ni dia. Aso jono lo beji dia, baru di kiri o jono lo kaya ale. Mere kama tu lupa kah jumpa aja biro. Achengo Jushia don't chat down. Achengo do chain to a dija don't down. Seaman Kangwan Muga. General, get King Yongne, Seaman Kangwan Muri, Gang Dwame, a chain you, Dija Doda Dame solution. Gabajo, Sibai Denani, Gabajo management Denani, Mapasu di Kikin it, Dingazam, Matinjara. Dilop Gong needed, Daddy Jushi solution. Dien how, move by Lobidoma, Bo then Takato, ah, move by Lobidoma. Nanga Gao Piani. Asal, jono lah, turut jawab jawab a jangan dia jago, jono lah, yang di sana tunggu lagi dia kah ma, dikikhe aja jangan, macam apa sih? Pernah macam apa? Jono lah, ini bukan dan tak ketuli ha,
ည်သူစစ်မဟာဗျူဟာပေါ့အခြေခံပြီးတော့မှတင်ခဲ့ရတယ်။အဲကြောင့်မို့ဘာတွေပါလဲဆိုတတ်ထိုင်ရတယ်ပြစ်မှတ်ကိုပြစ်ရတယ်တော်ရင်စခန်းချတွေပါတယ်ညတွေကိုကင်းဆောင်ရတယ်နော်ကျွန်တော်တို့မနေ့ကင်းပီတီတွေဆင်းရတယ်အစပီလို့ခေါ်တယ်တော်ရင်နှမ်းလျှောက်တွေပါတယ်ဒီလိုအခြေခံတွေပေါ်မူတည်ပြီးတော့မှပြည်သူစစ်မဟာဗျူဟာပေါ့အခြေခံပြီးတော့မှစစ်တပ်ရဲ့ဖွဲ့စည်းပုံအတိုင်းအဲ့ရာတွေကိုခင်းရတယ်ကစ်တွေကိုခောက်ရတယ်ဒီလိုပုံစံမျိုးနဲ့သူတို့ကသွားကြတာအဲ့ဒီရဲ့အထုံကိုသူတို့တွေနဲ့မဖြောင်းနိုင်သေးတာဟုတ်ပြီအဲ့တော့ဘာလို့မဖြောင်းနိုင်တာလဲဒီကိခင်းတဲ့ကိစ္စကိုဘာလို့မဖြောင်းနိုင်တာလဲပြန်ပြီးကျွန်တော်တို့မူလရင်းမြစ်ကိုလိုက်လိုက်တဲ့အခါမှာအချက်တစ်ချက်ပဲတတွေ့တယ်နေရာထိုင်ခင်းမလောက်ဘူးပေ40 60ရှိတဲ့ဘားတိုက်တစ်ခုထဲမှာလူအစိတ်30ကိုပြတ်သိပ်ပြီးထည့်ထားတယ်ပြတ်သိပ်ပြီးထည့်ထားတဲ့အခါမှာဒီလူအစိတ်30ရဲ့ဒီလူတွေရဲ့ပစ္စည်းတွေအကုန်လုံးကိုစုပေါင်းလိုက်မယ်ဆိုလို့ရှိရင်ဒီဘားတိုက်ကကျွန်တော်တို့ကြွတ်တိုက်တာဖြစ်သွားမယ်ဘလို့မှကျွန်တော်တို့အဆင်မပြေနိုင်ဘူးအဲ့လိုဆိုတော့အခါကျတော့ဒီနေရာမှာလုံလောက်တဲ့နေရာထိုင်ခင်းမပေးနိုင်တဲ့အတွက်ကြောင့်မလို့ရှင်းရင်ပြီးရောဒီပစ္စည်းတွေကိုသူတို့တက်ဆိုင်ရာတာဝန်ရှိတဲ့လူတွေလာစစ်တဲ့အချိန်မှာတတ်တည့်ရဲ့ဖြစ်နေရင်ပြီးရောစီနေရင်ပြီးရောကျန်တဲ့ပစ္စည်းတွေအကုန်လုံးတော့စတိုခန်းထဲမှာเนาะကျွန်တော်တို့ကြီးစားစားလရထိုးထိုးဆိုပြီးတော့မှသူတို့တွေစတိုခန်းထဲမှာသူတို့ပြစ်ထားခိုင်းတယ်အရှိမှတော့ကျွန်တော်တို့ကောင်းနေတာပဲအဲ့ဒီလာတဲ့အခါမှာလည်းသူတို့ကဒီရဲ့အိတ်ဆောင်တွေကိုလိုက်ပြီးတော့မှပြတယ်ကစ်ခင်းထားတာတွေတန့်ရှင်းမှလည်းတက်ရက်ပါတယ်ဒါတွေကကျွန်တော်တို့ချုံငုံမိတုံးတက်ရမယ်ဆိုပြဿနာဖြစ်ရှင်တဲ့နီလာမဟုတ်ဘူးတင်နန်းသားတွေကိုနေလုံလောက်တဲ့နေရာထိုင်ခင်းပေးတတရရဲ့နေခိုင်းဒါမျိုးဖြစ်ရမယ်အခုတော့မဟုတ်ဘူးအားလုံးကအငင်းကောင်းအောင် for sure ပဲ for sure တင်တယ်နောက်တစ်ခုကျွန်တော်တို့တင်နန်းတွေမှာစတင်နန်းစဝင်ကလေးရယ်ကျွန်တော်တို့ဘာပြောသလဲဆိုတော့လက်ချာခန်းတွေကိုဝင်တင်နန်းစမဖွင့်ခင်မှာဘာတွေတင်ပေးသလဲဆိုတော့အခမ်းအနားဖွင့်လက်တရားနဲ့အခမ်းအနားပြီးဆုံးတာဆိုလို့ရှိရင်လက်ခုပ်အချက်20ပဲတည်ရပါမယ်တဲ့လက်ချာတစ်ခုပြီးသွားတဲ့အခါမှာလက်ခုပ်ကို10ချက်ပဲတည်ရပါမယ်တဲ့ပိုတီးလို့မရပါဘူးတဲ့အဲ့ဒါဆိုကျွန်တော်ကဘယ်လိုတည်ရမှာလဲဆိုတော့စိတ်ထဲကနေပြီးတော့မှအချက်20ကိုရည်ပြီးတော့မှတည်ရပါမယ်တဲ့အဲ့ဆိုတော့ကျွန်တော်ကလက်ချာတစ်ခုမိကွန်းတစ်ခုကိုကျွန်တော်တို့ကနားထောင်တဲ့အခါမှာကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်ကျွန်တော်တို့အချက်20မကလည်းတည်ချင်တည်မယ်အချက်100မကလည်းတည်ချင်တည်မယ်မတည့်ရပြီကျွန်တော်တို့ over ပေးချင်တယ်ပေးမယ်မကြိုက်ဘူးလက်မခံနိုင်ဘူးဆိုကျွန်တော်တို့လက်ခုပ်မတည်ဘူးထပြီးတော့ခုနကပြောသလို counter question ပေးတယ်ကျွန်တော်တို့မေးရမယ်တို့ရအဲ့လိုမဟုတ်ဘူး။ဆက်ချက်ပဲတီးရမယ်။အချက်20ပဲတီးရမယ်။ဒါတွေလည်း for sure ပဲ။အဲ့ဆိုတော့ဒီလိုမျိုး for sure တွေကိုဝန်ထမ်းတွေကိုအခြေခံအနေနဲ့စပြီးတော့မှတင်ပေးနေတယ်။နေ့စဉ်ဘဝမှာဒီလို for sure တွေတင်ပေးနေတဲ့အတွက်ကြောင့်မလို့ဝန်ထမ်းတွေကဘာပဲတက်သွားလဲ။ for sure ပဲတက်သွားတယ်။တို့ရဲ့သက်ဆိုင်ရာဒီတက္ကသိုလ်ကနေဆင်ပြီးသက်ဆိုင်ရာလုပ်ငန်းခွင်ကိုရောက်သွားတဲ့အခါအောင်တို့ဘာတွေပဲလုပ်ကြတယ်။ for sure တွေပဲလုပ်ကြတယ်။နော်။ဥပမာဆိုလို့ရှိရင်ဟာလူကြီးခီးစဉ်ရှိရယ်။ဓာတ်တိုင်တွေထုံတုပ်တယ်၊တစ်ပင်တွေထုံတုပ်တယ်platform นี่เสิร์ฟตกดิ for sure ပဲเนาะနောက်ဆုံးပြီးတဲ့အခါမှာတကယ် on ground မှာအလုပ်လုံးမလုပ်တော့မသိဘူးတက်ဆိုင်ရာ report တွေဓာတ်ပုံတွေအကုန်လုံး in to တယ် report တွေမှာအဲပြီးခဲ့တဲ့ဟာတွေရဲ့ဟာတွေကို copy paste လုပ်တယ်တင်တယ်အစင်းစင်းတင်သွားတယ်ဒါတွေနဲ့ပဲအချိန်ကုန်နေတယ်ဒီလို report တွေ in to နေတယ် for sure တွေလုပ်နေတယ်ကိစ္စဟာလက်တလုံးအမှနိုင်ငံတော်သမ္မတကိုတိုင်တက်ဆိုင်ရာတိုင်းဒေသကြီးနဲ့ပြည်နယ်ဝန်ကြီးချုပ်တွေကိုခေါ်ဆူထားရတဲ့ကိစ္စဒါဒီအတိအတာထင်ရှားဆုံးဥပမာပဲအဲ့ဆိုဝန်ထမ်းတွေကို for sure တွေတင်ပေးတယ်ကျွန်တော်တို့ဝန်ထမ်းတွေအကုန်လုံးကလည်းတကယ်လက်တွေ့ရောက်သွားတယ်မှာ for sure ပဲလုပ်ကြတယ်ပြီးတော့ကျွန်တော်တို့ကိုယ်တိုင်တကယ်လုပ်ငန်းခွင်ကိုစဝင်လာတဲ့အခါမှာကျွန်တော်တို့မှာအမြဲတမ်းပြောခံရတဲ့အချက်တစ်ချက်ရှိတယ်။ဘာလဲဆိုတော့ဆရာတိတ်အလုပ်လုပ်တာပဲဆရာအဲ့လောက်ထိလို့လုပ်ဖို့မလိုလို့လားဒါမျိုးပြောတယ်။အဲ့ဆိုကျွန်တော်တို့အံ့ဩတယ်ဒါဟာကျွန်တော်တို့ကအလုပ်တွေကိုနိုင်ငံတော်ကပေးထားတဲ့ဟာတွေကိုကျွန်တော်တို့ကဟိုမိတ်မနေညအိပ်ပြီးကျွန်တော်တို့ကလုပ်နေတာမဟုတ်ဘူးကိုလုံးရမယ်အချိန်အတော်အတွင်းမှာကျွန်တော်တို့အတိအကျလောက်တာကျွန်တော်တို့အတိအကျလောက်တယ်အတိအကျလောက်တဲ့အခါမှာကျွန်တော်တို့ဘာပြောလဲဆိုတော့ခုနပြောလို့ရည်တယ်လို့လို့စောင်းတယ်လို့တကယ်ကိုပဲချီချူးလေးစားလို့ပြောတဲ့လူတွေလည်းရှိတယ်လို့ကျွန်တော်တို့ဟာဒါကတော့ဝန်တန်းဘာမဟုတ်ပါဘူးလို့ပါဆိုတဲ့လေတံမျိုးနဲ့ဆရာတို့ကတိတ်အလုပ်လုပ်တာပဲနော်ဆိုတဲ့လေတံတွေကိုလည်းကျွန်တော်တို့ကကြားရတယ်အဲ့ဆိုတော့ကျွန်တော်တို့ကဒီလိုဟာတွေကိုအသေးအဖွဲ့ကစပြီးတော့မှသူတို့ရဲ့ mindset တွေထဲမှာဝန်တန်းတွေရဲ့ mindset တွေထဲမှာဒါတွေကိုမထည့်ပြပါနဲ့ဒါရီကလက်တလောမှာလက်တွေမှာလည်းအတုံးမကြောက်ဘူးအတွေးခေါ်တွေကိုလည်းမားစီတယ်ဒီတော့စိုးစိုးကပြောဆိုလို့ kick ခင်းတဲ့အထွက်ကြောင့်မလို့ဘာဖြစ်လာလဲဆိုတော့မလူလားအပ်တဲ့ဟာက kick ခင်းတဲ့အထွက်ကြောင့်မလို့ဂျားပေါက်တွေပေါ်လာတယ် kick ကိုခောက်ရတယ်ကိုယ်တိုင်ခောက်ပြီးတော့မှတင်းရတယ်ကိုယ်တိုင်ခောက်ပြီးတင်းမွရတော့မနေ့ကမှဘာမှမတင်းချင်ဘူးမတင်းချင်တဲ့အထွက်ကြောင့်မလို့တက်ဆိုင်ရာအိတ်ဆောင်တွေကနေပြီးတော့မှဒီ kick တွေကိုပြန်ငားရတယ်ဒီလိုငားတဲ့အထွက်ကြောင့်ကျွန်တော်တို့ဒီအချိန်ထိမရှင်းနေတဲ့ဒီကောင်ကျွန်တော်ဒီနေရာနေတစ်ခါတည်းနေတယ်ဒီကစ်တွေကိုကျွန်တော်တို့ဒီပတ်ဆက်အခကျင်းတွေပေးပြီးငားတဲ့ဟာဒီတက်ဆိုင်ရာအိတ်ဆောင်တွေကနေပြီးတော့မှနားလည်မှုနဲ့လောက်ကြတာလားဒါမှမဟုတ်တက်ဆိုင်ရာတက်ကတူကကိုကိုတည့်ရနဲ့ခွင့်ပြုထားတာလား
ဒါတွေကဂျာပေါက်တွေဖြစ်နေတယ်ဒါခုနကပြောသလိုဒွန်တန်းနေရဲ့စိတ်ထဲမှာဘလို့အတွေးကြံဆာဝင်သွားစီတယ်လေဆိုလို့ရှိရင်ပတ်စံပြီးရင်ရပါတယ်ဖြည့်ရှင်းနိုင်ရင်ရပါတယ်ဒါတွေကအရင်မကြည့်ပါဘူးဆိုတဲ့အတွေးခေါ်မျိုးကိုဝန်တန်းရဲ့စိတ်ထဲမှာဝင်သွားစီတယ်ဒီဟာကိုပြန်စဉ်းစားရတယ်ပေါ့နော်ပြန်စဉ်းစားတော့ဘယ်လောက်ထိအကျိုးတရားမရှိလဲဒါကိုလေအခုကိုဆိုရင်ပြောသလိုပဲကျွန်တော်အမြဲတမ်းစဉ်းစားကြည့်တယ်စဉ်းစားကြည့်တော့ကျွန်တော်တို့ကတခုကံကောင်းတာပေါ့တခုကံကောင်းတာကဘာလဲဆိုတော့ဒီတက္ကသိုလ်တွေကိုတက်တဲ့အချိန်မှာကျွန်တော်တို့ဝန်ထမ်းအဖြစ်စတင်ပြီးတော့မှထမ်းဆောင်တော့မယ်အလုပ်လုပ်တော့မယ်ဆိုတော့အချိန်မှာအနည်းဆုံးအဲ့ဝန်ထမ်းလောင်းနေရတက်လွန်ဝန်ထမ်းတယောက်ရဲ့အသက်ကအနည်းဆုံး20မှာတော့ရှိနေပြီအချိန်တန်းအရွယ်ရောက်ပြီးပြီကျွန်တော်တို့စဉ်းစားတွေးခေါ်နိုင်တဲ့အတွေးခေါ်ရှိနေပြီရှိနေပြီဖြစ်တဲ့အတွက်ကြောင့်မလို့အပြင်လောကမှာကျင်နေကျွန်တော်တို့ဆိုရှင်အပြင်လောကမှာကျင်နေပြီးမှအစိုးရလောကကိုဝင်လာတယ်။တချို့ဆိုလို့ရှိရင်အပြင်လောကမှာအောင်မြင်ပြီးမှအစိုးရလောကကိုဝင်လာတယ်။တချို့ဆိုလို့ရှိရင်တော့ခုနပြောသလိုဆယ်တန်းအောင်ပြီးတာနဲ့တန်းပြီးတော့မှအလုပ်ဝင်လာတဲ့လူရှိတယ်။အဲဆိုအားလုံးကျွန်တော်တို့ပြန်မြအနေနဲ့ရေဘူးရအနေနဲ့ခြုံငုံပြီးပြောရမယ်ဆိုလို့ရှိရင်တော့ကံကောင်းတဲ့အချက်တည်းဒီဝန်တန်းတွေဟာဝန်တန်းလောင်းလျာတွေပဲဖြစ်ဖြစ်ဝန်တန်းတွေဟာစဉ်စားတွေးခေါ်နိုင်တဲ့အတွေးခေါ်တွေရှိကြတယ်။အဲဆိုတော့သူတို့ပြောခဲ့တဲ့သင်ကြားချက်တွေထဲမှာမားတဲ့ဟာကိုတော့မားတာကိုသိကြတယ်မန္တာကိုလည်းယူတတ်ကြတယ်ဒါပေမဲ့မားတာကိုအမုန်းခံပြီးထောက်ပြမဲ့လူမရှိတာလေးတခုပဲအဲဆိုတော့တခုတော့ရှိတာပေါ့နော်ကိုကိုတိုင်ငါကိုကိုခုနကပြောသလိုဟိုဘာသာရေးကိစ္စနဲ့ပတ်သက်ပြီးသူကိုတိုင်ငါကိုကိုမူလကလေးရရဲ့အကဲဆက်နေရင်တော့၎င်းသို့မဟုတ်နိုင်ငံရေးနဲ့ပတ်သက်ပြီးသူ့ရဲ့ခံယူချက်ကတမျိုးစကလေးရရင်ခံယူထားတယ်ဆိုလို့ရှိရင်တော့ဒီတက္ကသိုလ်ကြီးတက်သွားတဲ့အခါမှာသူတို့တက်ပို့ပြီးအထွတ်တင်လို့ဖြစ်တော့ဖြစ်သွားမှာပေါ့။ခံယူတဲ့ပုံမှာမူတည်တယ်ပေါ့နော်။ခံယူတဲ့ပုံမှာမူတည်တယ်ဆိုတော့ကျွန်တော်တို့ကဟိုစဉ်းစားရမှာသူတို့ပြောတဲ့အချက်တည်းမာလားမန်လားဆိုတာကျွန်တော်တို့ခုနပြောလို့လူတူအချင်းစီမှာတော့အတွေးမြင်ရတော့ရှိတယ်။ဟုတ်တယ်။အကူကတမျိုးတွေးပြီးမယ်ကျွန်တော်ကတမျိုးတွေးချင်တွေးမယ်။ဒါပေမဲ့ကျွန်တော်တို့ကတချို့အခြေအနေတွေမှာတော့ကျွန်တော်တို့ကနှစ်ခုမရှိဘူးဗျ။အမှန်တရားတစ်ခုလည်းရှိရဲ့။အမှန်တရားတစ်ခုလည်းရှိရဲ့။ဒါကတော့ငါလက်ခံထားလို့ဒါငါယုံကြည်တဲ့အမှန်တရားဒါကတော့မင်းယုံကြည်တဲ့မင်းအမှန်တရားဒါမျိုးတချို့အခြေအနေမှာပြောလို့ရတယ်လို့တချို့အခြေအနေမှာတော့အမှန်တရားကနှစ်ခုမရှိဘူးအမှန်တရားကတစ်ခုတည်းရှိတယ်အဲဆိုတော့ဒီအမှန်တရားပေါ်မှာပဲကျွန်တော်တို့ကမူပဲအခြေခံပြီးကျွန်တော်တို့ကပြောခဲ့တယ်ဒီနေရာမှာတော့ကျွန်တော်တို့ဟိုတိုက်ခိုက်ကြတဲ့လူတွေပြောကြတဲ့လူတွေရှိတာပေါ့နော်ကျွန်တော်ဒီ personally approach လုပ်တယ်ပုံကိုရေးအရာကျွန်တော်ကတိုက်ခိုက်တယ်ပေါ့အဲဆိုတော့ပုံကိုရေးအရာတိုက်ခိုက်တယ်မတိုက်ခိုက်ဘူးဆိုတာကကျွန်တော်တို့စကျွန်တော် Facebook မှာစတင်ပြီဆိုနေရရင်တဦးတယောက်ရဲ့နာမည်ကျွန်တော်တို့ဘယ်သူမှကျွန်တော်တို့တက်ထားခဲ့ခြင်းမရှိဘူးကျွန်တော်တို့ဒီဘယ်သူဆိုတာကိုကျွန်တော်တို့ point out လုပ်ပြနိုင်တယ်ရွေးထုတ်ပြနိုင်တယ်ဒါပေမဲ့ကျွန်တော်တို့နာမည်တွေမသုံးခဲ့ဘူးတောက်လျှောက်အခုချိန်ထိကျွန်တော်တို့မူကိုပဲပြောခဲ့တယ်လူကိုကျွန်တော်တို့ပြောခဲ့ခြင်းမရှိဘူးမူဆိုတဲ့နေရာမှာလည်းခုနကပြောသလိုပေါ့နော်ခံယူတဲ့ပုံမှာမူတည်တယ်ဟုတ်ပြီခံယူတယ်ဆိုတဲ့မူတည်ရမှာအမှန်တရားပဲဒီနေရာမှာကျွန်တော်တို့အမှန်တရားကိုပြောခြင်းတယ်အမှန်တရားကိုမှပဲကျွန်တော်အခြေခံပြီးပြောမယ်ပထမဆုံးကျွန်တော်ကဘာပြုလို့တနေ့ကြာမှာပြောတယ်လေပေါ့အဲတော့ကတော့ကျွန်တော်တို့ဒီအဖြစ်အပျက်တွေအားလုံးကကျွန်တော်တို့ discussion chain ဒီမှာလည်းကျွန်တော်တို့ထပ်ပြောခဲ့ပါတယ်ဦးထွန်းခုနကပြောခဲ့တဲ့ပထမဆုံးပြည်တွင်းငင်းငင်းနဲ့ပတ်သက်လို့ကျွန်တော်တို့ counter question ထုတ်ခဲ့တဲ့ lecture တွေမှာလည်းကျွန်တော်တို့အတိအလင်းပြောခဲ့တယ်ကျွန်တော်တို့ရဲ့ခံယူချက်ကျွန်တော်တို့ရဲ့ယူဆချက်တွေအကုန်လုံးကိုကျွန်တော်တို့ကအတိအလင်းကျွန်တော်တို့ကပြောခဲ့ပြီးသားပါဒါပေမဲ့ကျွန်တော်တို့ပြင်ပအောင်တော့မထုတ်ခဲ့ဘူးပြင်ပအောင်ဘာလို့မထုတ်ခဲ့လဲဆိုကျွန်တော်အပွင့်အလင်းဆုံးပြောရမယ်ဆိုအဲ့ဒီအချိန်တုန်းကကျွန်တော်တို့ဒီဘဝတရမှာကျွန်တော်တို့ဒီညောညပါနေရတယ်။စားတာအတပ်တာနေတာထိုင်တာကျွန်တော်တို့ဒီပိတ်ရက်ကလွင်ကျန်တဲ့ဟာကြီးအကုန်လုံးတောက်လျှောက်ကျွန်တော်တို့တက္ကသိုလ်ပရဝန်ထဲမှာနေနေရတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ဒီကိစ္စတွေကိုအပြင်ကိုကျွန်တော်တို့ထုတ်ပြောခဲ့ရင် printed media ကိုပဲဖြစ်ဖြစ် social media ကိုပဲဖြစ်ဖြစ်ကျွန်တော်တို့ပြောခဲ့ရင်အခုလိုပဲအကျိုးသက်ရောက်မှုအင်မတန်ကြီးသွားမယ်။အကျိုးသက်ရောက်မှုအင်မတန်ကြီးသွားတဲ့အခါမှာသူတို့ရဲ့အရေးအဝါအောက်မှာနေနေရတဲ့ကျွန်တော်တို့အတွက်ကလည်းအကျိုးတစုံတရာရိုက်ခတ်မှုရှိလာနိုင်တယ်လို့ကျွန်တော်တို့ယူဆတယ်ဒါကြောင့်တော့ကျွန်တော်အဲ့လိုကမပြောခဲ့ဘူး။နောက်ပြီးတဲ့အခါမှာအလုပ်ဝင်သွားတဲ့အခါမှာလည်းကျွန်တော်တို့ဒီကိစ္စကိုပြောမယ်လို့ကျွန်တော်တို့စဉ်းစားခဲ့တယ်။ဒါပေမဲ့နောက်ပိုင်းကျရင်တွေးသွားတယ်ပြောဖို့ရအတွက်စိတ်ကူးမရှိဘူး။ဒါပေမဲ့မကြသေးခင်ကမှကျွန်တော်တို့ Facebook မှာ page တခုတွေ့လိုက်ရတယ်။ကျွန်တော်တို့လိုပဲခံစားခဲ့ရတဲ့လူတစ်ယောက်ကတွေ့ကြုံခဲ့ရတဲ့လူတစ်ယောက်ကသူတို့တင်တယ်မှာဒီလိုတွေပြောနေပါတယ်ဆိုပြီးတော့မှတင်ခဲ့တဲ့ကြောင့်မလို့ဒါတော့ကျွန်တော်တို့ပြန်ရေးဖို့တင့်တယ်လို့ကျွန်တော်တို့ထင်လို့ရေးခဲ့တယ်။ဒါပေမဲ့ခုနကပြောသလို by election ပေါ့။ဂျာပြည့်ရွေးကောက်ပွဲနဲ့ညာတိုင်ပင်ကြိုက်ထားသလားပေါ့။အဲ့ဒါတော့ကျွန်တော်တို့ရှင်းပါတယ်ကျွန်တော်ဇီးပင်ကြီးစစ်တမ်းအပိုင်း1ဆိုပြီးကျွန်တော်ရေးခဲ့တာက by election မတိုင်းရင်ရေးခဲ့တာပါ by election reset တွေမထွက်ခင်ကကျွန်တော်ကြိုတင်ရေးခဲ့တာပါအဲ့ဒီအပိုင်း1ထဲမှာလည်းကျွန်တော်အတိအလင်းပြောထားခဲ့ပြီးသားပါနောက်ပိုင်းလက်ချာတွေမှာဘာတွေတင်တယ်
လက်ချာတွေမှာဘာတွေတင်တယ်နေ့စဉ်နေထိုင်မှုဇာတ်တွေမှာဘလူတွေနေထိုင်ရတယ်ဆိုတာကိုပါအပိုင်းနဲ့မှာဆက်လက်တင်ပြပါအောင်မယ်ဆိုတာကျွန်တော်အတိအလင်းပြောခဲ့ပြီးသားပါအဲဒါကြောင့်မလို့ကျွန်တော်ရဲ့ရေးခဲ့တဲ့အရေးအသားခုပြောခဲ့တဲ့စီမင်းကြီးစတန်ဆိုတဲ့အာတီကယ်ဟာနိုင်ငံရေးအသွေးအောင်ပါမပါဆိုတာစဉ်းစားကြည့်လို့ရပါတယ်မိုင်းတိုက်တယ်လို့ယူဆသလားဆိုခုနကပြောသလိုပေါ့နော်ပထမအဆုံးချက်ကသူတို့ guideline တွေကတော့သူတို့ခိုက်မှာပါလိမ့်မယ် guideline တွေကခိုက်မှာတယ်မူဝါဒတွေကလည်းခိုက်တယ်မှာရှိတယ်ဒါပေမဲ့ပြောကြတဲ့လူတွေရဲ့ emotion တွေပေါ့လက်ချာတစ်ခုကိုပြောနေရတယ်သူတို့ကသူတို့ရဲ့ emotion တွေသူတို့ရဲ့စိတ်ခံစားချက်တွေကိုထည့်သွင်းပြီးတော့မှပြောဆိုတာအဲ့ဒီအကြောင်းလို့သူတို့ပြောခဲ့တဲ့လက်ချာတွေဟာအနာနဲ့စိတ်နဲ့တခြားတွေဖြစ်ကုန်တာပြောကြတဲ့သူရဲ့ emotion တွေပါအဲ့လိုဆိုတော့ဒီတက္ကသိုလ်တွေကမလိုအပ်ဘူးလားလို့မေးရင်လိုအပ်တယ်ဒါပေမဲ့ကျွန်တော်တို့ကပုံစံပြောင်းပါမယ်ဒီခုလိုမျိုးကျွန်တော်တို့လူပေါင်း600ကျော်ခန်းမထဲမှာစုပြုံသွင်းထားပြီးတော့မှဝမ်းဝေးလက်ချာပေးနေတာမျိုးတွေဟာဘလူနီးနဲ့မှမအောင်မြင်နိုင်ဘူးအဲဆိုတော့ညီအေကယာပေါင်းများစွာပိုင်ထားတဲ့တက္ကသိုလ်ဝန်ထမ်းတွေခိုင်ခိုင်မာမာရှိနေတဲ့တက္ကသိုလ် institution ခိုင်မာနေတဲ့တက္ကသိုလ်တခုကိုတကယ်တမ်းလက်တွေ့မှာအသုံးကျအောင်ချရမယ်အသုံးချရမယ်ကျွန်တော်တို့ကမလိုအပ်ဘူးမဟုတ်ဘူးလိုအပ်တယ်ခုနကပြောသလိုမျိုးမူဝါဒတွေနဲ့လွဲချော်ပြီးတော့မှ emotion အရာထည့်သွင်းပြောကြားတဲ့เสียอะไรရှိကောင်းရှိမယ်လက်ချာတွေရှိကောင်းရှိမယ်ဓာတွေကိုတိတ်တိတ်ချာချာစီစစ်ပြီးတော့မှအရေးယူတဲ့နေပြောင်းတဲ့နဲ့ကာရီကူလမ်တွေအချိန်စရာတွေတင်ယုံညွန်းတဲ့နေကိုလည်းပြောင်းလဲရမယ်ပြောင်းတခြားပြောင်းတဲ့နေတဲ့အကြောင်းတွေကျွန်တော်တို့အများကြီးရှိတယ်ပြောင်းလဲရမယ်ပြောင်းလဲပြီးတဲ့အခါမှာဝန်ထမ်းတွေအတွက်တကယ်ကိုအသုံးဝင်တဲ့တက္ကသိုလ်တစ်ခုဖြစ်အောင်လုပ်ဖို့ဖြစ်စီခြင်းနဲ့စေတနာနဲ့ကျွန်တော်တို့ကဝေဖန်ထောက်ပြခြင်းဖြစ်ပါတယ်ဒီနေ့ကပူဇော်ရေးပြုဆောင်ရေးခေတ္တဒါကြောင့်ဒါတော့